Hello အားလုံးမင်္ဂလာပါ MIDDC ကွန်ပျူတာသင်တန်းကျောင်းနဲ့ကြိုဆိုပါရစေ။ကျွန်တော်ဒီနေ့မျှဝေပေးသောမယ့်သင်ခန်းစာကတော့ Adobe After Effects CC 2021ထဲမှာပေါ့နော်2021ထဲမှာကျွန်တော်တို့ဒီ Adobe After Effects ထဲမှာအသုံးပြုလို့ရတဲ့ Plugin အကြောင်းလေးတစ်ခုနဲ့ကျွန်တော်မိတ်ဆက်ပေးသောမှာဖြစ်ပါတယ်။အရင်ဆုံးကျွန်တော်တို့ရဲ့သင်ခန်းစာကိုမစားတင်ခင်မှာကျွန်တော်တို့ရဲ့ YouTube Channel ကို Subscribe လေးလုပ်ထားပေးပါနော်။ကဲဒါဆိုရင်တော့ကျွန်တော်ဒီဗီဒီယိုသင်ခန်းစာထဲမှာမိတ်ဆက်ပေးမယ်။ဒီ plugin ကတော့ဒီ Adobe After Effect ဘီယံပေါ့နော်အဲ့လိုမျိုးပြောမှာပေါ့နော်ဘီယံ website တခုနဲ့ကျွန်တော်ဒီနေရာမှာအရင်ဆုံးမိတ်ဆက်ပေးမယ်ဒီမှာ videocopilot.net ဆိုတဲ့ website ပဲဖြစ်ပါတယ်ဒီ videocopilot.net ထဲမှာကျွန်တော်တို့session တွေအများကြီးရှိတာပေါ့နော်ဒီဘက်မှာဆိုရင် tutorial ရှိတယ် blog ရှိတယ် now product ရှိတယ် connect ရှိတယ်ပေါ့နော်အဲ့မှာ tutorial လေးတွေကဒါအကုန်လုံးကဒါအင်္ဂလိပ်လိုပဲပေါ့နော်ဒါအမေရိကန်နိုင်ငံက website ဆိုတော့အာဒီအင်္ဂလိပ်လိုနားလေတဲ့ကျောင်းသူကျောင်းသားတွေပေါ့နော်တငယ်ချင်းတွေကဒီ website မှာသွားပြီးတော့video editing video effects တွေကိုလေ့လာလို့ရပါတယ်အကယ်၍ပေါ့နော်အင်္ဂလိပ်လိုမကျွမ်းကျင်တဲ့ညီကောင်မောင်နှမတွေကကြာတော့ကျွန်တော်ရဲ့ YouTube channel မှာဒီဒီကပေါ့နော်ဒီသင်ခန်းစာတွေရောအကုန်လုံးနှိမ့်ပါကိုမြန်မာလိုပြန်ပြီးတော့ကျွန်တော်ရဲ့ YouTube channel မှာပြုလုပ်ထားတာပေါ့နော်ဒါကြတော့အင်္ဂလိပ်လိုနားမလည်တဲ့လူတွေလွယ်လွယ်ကူကူလေ့လာလို့ရအောင်အတွက်လုပ်ထားတဲ့YouTube channel ဖြစ်ပါတယ်ဒီထက်မှသူဒီ playlist တခုချင်းတွေကို live ပြီးတော့ကျွန်တော်တွေလေ့လာလို့ရပါတယ် Adobe After Effects 2021 Photoshop 2020After Effects 2020နောက်ပြီးတော့ Premiere 2020 Premiere 2021ဆိုပြီးတော့ဘာသာရဲ့အများကြီးကိုဟိုသင်ပေးနေတဲ့ဟိုဒီ YouTube channel တခုဖြစ်ပါတယ်ဒီ channel ကနေပြီးတော့သင်ပေးနေတဲ့သင်ခန်းစာလေးတွေကအကျိုးတစုံတစ်ခုရှိခဲ့မယ်ဆိုရင်လည်း like and share ပြင်အပ်ပေးနိုင်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်ဒီvideo ကို pilot နဲ့ပတ်သက်ပြီးတော့ပြန်ပြီးတော့ရှင်းပြမယ်ပေါ့နော်ဒီနေရာမှာဆိုရင် product လေးရှိတယ်အဲ့ product မှာဆိုရင်ဒါ product ဆိုတာဒီ Adobe After Effects မှာအသုံးပြုလို့ရမယ်plugin လေးတွေကိုဒီ website ကနေပြီးတော့တီထွင်ပေးတာပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့က down တယ် down ပြီးတော့ပေါ့နော်ဒီ video editing လုပ်တဲ့အခါမှာပဲဖြစ်ဖြစ် visual effect တွေဖန်တီးတဲ့အခါမှာပဲဖြစ်ဖြစ်ကျွန်တော်တို့ရဲ့ရုပ်ရှင်ဇာတ်ကားကြီးတွေကိုတီထွင် editing လုပ်တဲ့အခါပဲဖြစ်ဖြစ်ကျွန်တော်တို့ကဒီကနေပြီးတော့တဆင့်ပေါ့နော်ကျွန်တော်တို့ကဖန်တီးလို့ရတယ်နိပညာလေးတွေကိုလည်းဒီကနေပြီးတော့ယူလို့ရတယ်ပေါ့နော်နောက်ပြီးတော့ YouTube မှာလည်းအများကြီးရှိပါတယ်ဒါမှန်ဒီ website ကြတော့ Adobe After Effect တည်တဲ့တော်တဲ့ website ဖြစ်ပါတယ် Adobe After Effect တည်တဲ့လေ့လာခြင်းနဲ့ညီကောင်မောင်နှမတွေကဒီ website မှာလာပြီးတော့အကုန်လုံးနှိမ့်ပါကိုလေ့လာလို့ရပါတယ်ကဲဒါဆိုရင်တော့ဒီ website ထဲမှာကြာတော့ကျွန်တော်ကဒီ pilot ထဲကိုဝင်လိုက်မှာပေါ့နော်ဒီ pilot ထဲမှာဆိုရင်သူကဒီပြောထားတာဒီမှာဆိုရင် slime vfx ပေါ့နော် slime vfx ရဲ့နောက်ပြီးတော့ pre slime pack ရဲ့ပေါ့နော်ကဲဒါဆိုရင်တော့အခုဒီနေရာမှာကျွန်တော်ကဒီဟိုလေးနဲ့ပေါ့နော်ဒီဘက်မှာဆိုရင် glass eyes ဆိုတဲ့ဟာလေးရှိတယ်အဲ့ glass eyes ကိုကျွန်တော်ကနေပြီးတော့ဒီနေရာမှာရှာကြည့်မှာပေါ့နော် glass eye နဲ့ပတ်သက်ပြီးတော့ရှိလာပေါ့နော် glass eyes နောက်ဒီမှာဆိုရင်လည်း effect တွေ free plugin ထဲမှာဆိုရင်တော့အများကြီးရှိတယ်ဒီမှာဆိုရင် vc reflect တို့ show target တို့ပေါ့နော်နောက် color vibrance တို့နော် silver plugin ရယ် effect console plugin ရယ်ပေါ့နော် effect console plugin ရယ်နောက်ပြီးတော့ဒီနောက်ထပ်လည်းအများကြီးရှိပါသေးတယ်သူဒီဘက်တင်မှာလည်းဒီဘက်မှာဆို tutorial playlist မှာကြာရင်ပါရှိတယ်ဆို title design ရှိတယ် effect ရှိတယ် action effect playlist ရှိတာပေါ့နော်နောက်ပြီးတော့ special effects playlist ရှိတယ် element 3D playlist တွေလည်းရှိပါတယ်ဒါကြတော့ Adobe After Effects အသုံးပြုရလို့အတွက်ဆိုရင်တော့အလုံးအောင်ဟို share အလန်းကြီးပေါ့နော်နောက်ပြီးတော့ဒီဘက်မှာဆိုရင် plugin လေးတွေရှိပါသေးတယ်ဒါ optical ရယ် element 3D ရယ်နောက်ပြီးတော့ဒီဘက်မှာ store တွေမှာလည်းအများကြီးရှိသေးတာပေါ့နော်အဲ့လိုဆိုရင်သူ့ဟို best ဆုံးကြည့်မယ်ဒီနေရာမှာဆိုရင်သူက video copilot glass eyes ပေါ့နော် video copilot glass eye ကိုတော့မယ်
비디오 고 빨라. ဒီ Adobe After Effect မှာဘယ် version ကိုသုံးလဲပေါ့နော် Adobe After Effect မှာကိုကသုံးတဲ့ version ကိုရွေးပေးမယ်အဲဒီ custom browse ပေါ့နော် custom browse ဆိုတော့အဲ့နေရာမှာကျွန်တော်တို့အသုံးပြုမဲ့ version က C program files Adobe Adobe After Effect CC 2020 version ပေါ့နော် spot files ပေါ့နော် spot files ပြီးရင်ကျွန်တော်ဒီနေရာမှာဒီပြီးရင်ဒီနေရာလေးမှာကျွန်တော်ရွေးပေးရမှာက plugins plugin မှာ plugin ကနေပြီးတော့ video call file လာပေါ့နော်အဲဒီနေရာလေးမှာကျွန်တော်ထည့်ကြည့်မှာပေါ့နော်အဲပြီးရင်အဲ့ဒါကိုကျွန်တော်ဘာလုပ်မလဲဆိုတော့ဒီ folder ကို select မှတ်ပြီးတော့ select ယူလိုက်မှာပြီးရင် next ကိုတော့မယ် installing glassize on a custom ဒီမှာC program files ပေါ့နော်ပြီးရင် Adobe After Effects 2020 Spot Files Plugin Video Copilot မှာ install လုပ်မယ်ပေါ့နော်အဲ့လို့ဆိုရင် next ကိုတော့မယ်click finish ပေါ့နော်ပြီးသွားပြီပေါ့နော်ပြီးသွားပြီဆိုတော့ကျွန်တော်တို့ကဒါကို install လုပ်တဲ့အခါမှာကြတော့ဝင်ပြီလားမဝင်သေးဘူးလားဆိုရင်တော့ကြည့်မယ် Adobe After Effects 2ကိုဖွင့်လိုက်ပါမယ်ကဲဒါကြတော့ Adobe After Effects 2021 version အချို့ပဲဖြစ်ပါတယ်2020ထက်လေမြင့်သွားပြီပေါ့နော်2021ကိုလည်းမရောက်သေးဘူးပေါ့နော်အဲ့လိုမျိုး version တွေဖြစ်ပါတယ်ကြည့်တာဆိုရင်တော့ဒီ version ကိုသုံးတဲ့လူတွေကြတော့ဒီမှာတူးလေးတွေကိုပြောင်းနေတာကိုတွေ့ရလိမ့်မယ်နော်အရင်2020တုန်းကဆိုရင်တော့ version မှာတူးလေးတွေကဒီပုံစံအတိုင်းမဟုတ်ဘဲနဲ့ကျွန်တော်တို့နောက်ပုံစံတစ်မျိုးအတိုင်းဖြစ်တယ်ပေါ့နော်ဒါဆိုရင်ဒီနေရာမှာ okay ပေးလိုက်ပါမယ် okay ပေးပြီးရင်ကျွန်တော်ဒီနေရာမှာ motion ကိုပဲနှိပ်လိုက်ပါမယ် don't save လုပ်ပါမယ်ကဲဒါဆိုရင်ဒီနေရာရောက်သွားပြီဒီနေရာရောက်သွားပြီဆိုတော့အဖက်ကနေပြီးတော့ video call pilot မှာ glass eyes ဆိုတာရှိပါတယ်အဲ့မှာပေါ့နော် glass eyes ဒါလေးကိုကျွန်တော်ကမလို့ delete လုပ်လိုက်မယ်အဲ့ဒီမှာ glass eyes ပေါ့နော်glass eye ကိုကျွန်တော်က side left ရယ် right ရယ်ဆိုတိုင်းဟာလေးပေါ့နော်အဲ့နှစ်ခုကို shift နဲ့နေပြီးတော့ select မှတ်မယ်ပေါ့နော်sorry အဲ့ဒီနေရာမှာဒါလေးကိုကျွန်တော်ကနေရာဒီမှာ900ထားတယ်အဲ့ဒါကိုကျွန်တော်ကနေပြီးတော့300ထားမယ် tab ကိုခုံမယ်300ထားလိုက်မှာပေါ့နော်ဒါဆိုရင်တော့ဒီနေရာမှာဒါလေးတွေကိုကျွန်တော်တို့ကရွှေ့လို့ရတယ်ကိုလိုချင်တဲ့နေရာရွှေ့လို့ရရွှေ့တဲ့အခါမှာကြတော့သူကနေပြီးတော့ဒီ shift key လေးကိုနှိပ်ပြီးတော့ရွှေ့ပေါ့နော်အဲ့လိုဆိုရင်တော့တန်းပြီးတော့သူကသွားမှာဖြစ်ပါတယ်အဲပြီးရင်အပေါ်တက်ချင်တယ်ဆိုရင်လည်းကျွန်တော်တို့ကဒီလေးနှစ်ခုကိုshift လေးနဲ့ခံပြီးတော့ကျွန်တော်တို့ကနေပြီးတော့အပေါ်တက်လို့ရတယ်ဒီဒါလေးတစ်ခုအပေါ်တော့မယ်ပေါ့နော်ဘက်ဆုံးမယ်ဆိုရင် control z နဲ့ဘက်ဆုံးလို့ရတယ်အဲပြန်ပြီးတော့ဘက်ဆုံးမယ်ပေါ့နော်ဒီအနေထားလေးပေါ့နော်ပြီးရင် color လေးတွေကိုကျွန်တော်တို့က change ပေးလို့ရတယ် color okay ဒါဆိုရင်အနီရောင်လေးပေါ့နော်အနီရောင်လေးပြီးရင် pupil type မှာကျွန်တော်တို့ကဒီအတွင်းကပေါ့နော်ဒီမျက်စင်လေးကိုသူကpupil လို့ခေါ်တာပေါ့နော်အဲ pupil လေးကိုကျွန်တော်တို့ကမလုပ်လို့ရလဲဆိုတော့ outside ပြောင်းပေးလို့ရတယ်ဟော outside
Mimino lojene ane tali ro jono ro a piang tong lo ya bare customizing lo lo ya bare na outside bian di pama jono interior ba no interior tong lo le ya re bian sparkle ane tane le tong lo ya re di pama jono glass tile shi bare glass tile shi ma jono inside shi re library shi re na library ane tale pi bare na city shi me na hall camera shi me na bro outside da jono na di mialong a apian pe ko ရောက်နေတဲ့အနေထားလေပေါ့နော်အဲ့ဒါမျိုးလေးတွေပြန်သုံးလို့ရပါတယ်အဲနောက်ပြီးတော့ pupil size left ပေါ့နော် pupil size left မှာကြတော့ကျွန်တော်ဒီအထက်ကမျက်စင် size ကိုကြတော့နည်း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 ကြီးပေးမယ်ထက်ကြီးပေးမယ်200နဲ့90ပေါ့နော်အဲ့လိုဆိုရင်ဒီဘက်ကဟာလေဒါနည်းနည်းကြီးတော့တာကိုမြင်ရမယ်အဲဒီဘက်ကညာဘက်ကဟာကိုလည်းကျွန်တော်တို့က right side ကိုလည်း290 enter column ဒါဆိုရင်တော့ဒီဟာလေးကအနေထားလေးနည်းတူတော့မှာပေါ့နော် ဒီနေထားလေးဟောဒါဆိုရင်မင်းတို့လိုချင်တဲ့အနေအထားရှယ်ဒိုးရိုတေးရှင်းတွေကျွန်တော်တို့လှည့်လို့ရတယ်ရှယ်ဒိုးရိုတေးရှင်းတွေလှည့်လို့ရသလိုဂလပ်စ်အော့ဖစ်တွေလှည့်လို့လည်းကျွန်တော်တို့ကတင်ပစ်လို့ရတယ်နည်းနည်းလိုအပ်လိုအပ်သလိုရှော့ပစ်လို့ရတယ်နောက်ပြီးတော့ဂလိုဂူဂလ်ဘောနော်ဂူဂလ်အမောင်းကိုလည်းကျွန်တော်တို့ကမလုပ်လို့ရလဲဆိုတော့အချော့တင်းလေးတွေလုပ်ပစ်လို့ရတယ်ဂူဂလ်စပီးဂူ
아 비아양 유타래서 아 비아양 아빠마 디 멜론이 하 미안해 보나 이런 거 보나 저한테 솔리고 칼라레 쉐이만 리아 리아 솔리 세티마 칼라레 쉐이나이마 보나 칼라레 쉐이나이마 저러 아이디 칼라레야 아 생양레 아빠마 두아 아이디 디 아이디 멜론 하 약내다 보나 이런 거봐 다시는 디 컴포즈마 미미 자신들들로 묘 아동 비로야래 다자로 트랜스퍼런 피트한 거 코라 보나 트랜스퍼런스 라 바마미시우 저တခုခုအစာထိုးကြည့်မယ်ပေါ့နော်အဲ့လိုမျိုးဆိုရင်အစာထိုးလို့လေရတယ်เนาะကဲဒါဆိုရင်တော့ဒီသင်ခင်းစာကတော့တော်တော်လေးကြည့်ပြန်ပါတယ်ဒီနေရာမှာကျွန်တော်နည်းနည်းဒါလေးပေါ့နော်ဒီလိုမျိုးသူကကြတာ fan မှာပြန်ပို့ပြီးတော့သုံးလာများတယ်funny video တွေလောက်တဲ့ခါမှာပေါ့နော်အဲ့လိုမျိုးဆိုရင်တော့အသုံးပြုတယ်နောက်ပြီးတော့ဒီတရေကားပေါ့နော်အဲ့လိုမျိုးကားတွေဖန်တီးတဲ့အခါမှာတရေကားလိုမျိုးနောက်ပြီးဇံဗီကားလိုမျိုးပေါ့နော်တခုခုအဲ့လိုမျိုးတွေအဖဲလေးတွေတုံးချင်တဲ့အခါကျတော့အသုံးပြုလို့ရတာပေါ့နော်ဒါပေမဲ့အသုံးပြုနည်းလေးတွေကိုလည်းကျွန်တော်နောက်အချိန်ရရင်ရသလိုမျိုးသင်ပေးတော့မှာဖြစ်ပါတယ်နော်အခုလောလောဆယ်ကတော့ဒီ blacking လေးတွေကိုကျွန်တော်ကဘယ်လို install လုပ်လဲဆိုတဲ့ဟာလေးပဲလောလောဆယ်ပြောပြတာပေါ့နော်နောက်ပိုင်းအချိန်ရရင်ရသလိုမျိုးကျွန်တော်တို့ကဒီ software နဲ့ပတ်သက်ပြီးတော့နည်းပညာလေးတွေကိုအခါမဲ့ပေါ့နော်ကျွန်တော်ရဲ့ဒီ YouTube channel ထဲမှာမျှဝေပေးအောင်မှာဖြစ်ပါတယ်ကဲဒါဆိုရင်တော့ဒီ video copilot .net ကနေပြီးတော့ဖန်တီးထားတဲ့ blacking လေးတစ်ခုနဲ့ကျွန်တော်မဆက်ပေးတာဖြစ်ပါတယ်အားလုံးကျေနပ်မယ်လို့လည်းယူဆပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကျန်းမာရှင်းသာကြပါစေ